နှလုံးသားကလက်ခံရင်မပိုင်ဆိုင်ရတယ်ချစ်ပါလေအဝေးဆုံးလည်းမသွားနိုင်တယ်လို့အနီးဆုံးလည်းမရောက်နိုင်တဲ့အခြေအနေတစ်ခုမှာမလမကန်အကွာဝေးလေးတစ်ခုကနေဒီတိုင်းလေးရှိပေးတယ်ဆိုရုံလေးပါပဲလက်ထပ်ဖို့နီးလို့လည်းမရတယ်လို့ကိုဝေးသားဖို့လည်းမဖြစ်နိုင်လို့ပါဒီတိုင်းလေးပဲကောင်းပါတယ်ရှုံးရတာတို့ပိုင်ဆိုင်ရတာတို့ဘာမှမရှိတော့ချိန်မီစကားပြောလို့ရတယ်တစ်သလုံးပတ်သက်နေလို့ရတယ်အလားတသိနေပြီးချင်းကလည်းသူ့ဘောချစ်ချင်းမြတ်တာတရားမှုတစ်ခုပဲလေကိုကလို့ပဲဖြစ်ဖြစ်အဆင်ပြေပါတယ်ကိုချစ်ရတဲ့သူကိုတော့စိတ်အနှောက်အယှက်ကင်းနဲ့အကောင်းဆုံးတွေပဲဖြစ်စေချင်တာကကိုရင်တွေကမှန်တော့သစ္စာစကားပါ